မြစ်မိုမေမေစာပေမှထုတ်ဝေပြီးပကြီးမျိုးမှန်ရေးဆွဲသောအံ့ဘွယ်လူရှင်မဟာဒုတ်ပိုင်းနှင့်စပုံမှုတကြားမင်းနောက်တနေ့မနစ်မှာတော့မဟာဒုတ်တို့ဇနီးမောင်နှံဟာအိယာကအစောကြီးထားကြလေတယ်ကိုမာတို့ရေစိုးရင်ချက်ဖို့ဟင်းသီးဟရက်တွေတောင်းဝယ်ကြည်အေးပါကွယ်အေးပါဈေးထဲရောက်တော့အိမ်နှင်းစွမ်းကပ်မာမှုဟင်းသီးဟရက်တွေကိုအလူရဲ့ဝယ်ထားတာမှုမဟာဒုတ်ဝယ်ဖို့မကြံတော့ကြည်ကုန်ပြီကုန်ပြီမဖြစ်ချေဘူးမြေကန်းသားကဟင်းစားရွက်တွေခူးသွားလိမ့်မှာဒီလိုနဲ့မဟာဒုတ်ဟာမြေကန်းသားကဟင်းစားရွက်တွေကိုသွားခူးလေတယ်မြေကန်းသားမှာငါရှာနေတဲ့တငါတဲ့ကမဟာဒုတ်ကိုတွေ့ရာအိုးမဟာဒုတ်စောစောစီစီဟင်းစားရွက်တွေခူးလာကြည်လားဘာလို့မလို့လဲဗျဒီနေ့အိမ်မှာယဟန္တာတစ်ပါးကိုစွန့်ကပ်မလို့ဗျအဲ့ဒါဈေးထဲမှာဟင်းစားရွက်သွားဝယ်တာမရလို့လိုက်ခူးနေတာပါအိုးယဟန္တာကိုစွန့်ကပ်တာဒီဟင်းစားရွက်တွေနဲ့ဟင်းကောင်တစ်ခွက်ဘယ်ရပါမလဲဗျာအသားငါလဲမဝယ်နိုင်ဘူးလေဗျာဒါဆိုလားဗျာကျုပ်ရဲ့ငါးတွေရောင်းဖို့အပုံတွေပုံပေးခမည်းအတွက်အကျိုးမရုပ်စေရပါဘူးဗျာဒီလိုနဲ့မဟာဒုတ်လဲငါးတွေကိုသူ့ဈေးနဲ့သူပုံပေးလေတယ်ဝယ်သူတွေလဲရောက်လာကြပြီးငါးတွေကိုဝယ်ယူကြလေတယ်ငါးတွေရောင်းကုန်သွားတဲ့အခါတငါသေးကငချင်းလေးကောင်မဟာဒုတ်ကိုပေးလေတယ်ယော့ခမည်းရဲ့လဝါကအဖြစ်ဒီငါးကိုယူသွားပြီးယဟန်တော်တွေကိုစွမ်းဟင်းကောင်းကောင်းချက်ပြီးဆက်ကပ်ပြီးတော့ဟုတ်ဟုတ်ကဲ့ကျေးဇူးကြီးလာပါတယ်ဗျာမဟာဒုတ်လဲငါးဆွဲကိုဆွဲကဝမ်းသာအားရအိမ်စီပြန်လာခဲ့လေတယ်ကတ္တပမြတ်စွာဘုရားရှင်ဟာနန်းနဲ့စောစောမှရွှေဉဏ်တော်ကွန်မြူလေလောကအဝန်းကိုကြည့်ရှုတော်မူရာမဟာဒုတ်ဟာသူမယားနဲ့အတူဝိရိယထားကြိုးစားလောကံပြိမဲ့သူစွမ်းကပ်ဖို့ယန်းတပားမှမရှိပေဘူးငါဘုရားဟာဆင်းရဲသူမဟာဒုက္ခကိုချီးမြှောက်ပေးအံ့ကတ္တပမြတ်စွာဘုရားရှင်ဟာအဲ့ဒီလိုအောင့်မေ့ဆင်းရဲတော်မူပြီးငန္နာကူရီတိုက်မှာပရင်းသုံးနေတော်မူတယ်အဲ့ဒီအချိန်မှာသကြားမင်းလဲသူ့နေထိုင်ရာပန္ဓုကပလာကြောက်ဖြာပူလာတဲ့အတွေ့အလိုလူပြေမှာဘာတွေထူးခြားနေလို့ပါလိမ့်နံမြစီနဲ့လူပြေကိုကြည့်လိုက်ရာငါးရဲကိုဆွဲလျက်မိမိအိမ်စီဝမ်းတံအားရသွားနေတဲ့မဟာဒုတ်ကိုတွေ့လိုက်လေရတယ်။အေးယဟန်တဘာကိုဆွမ်းကလူကိုစိတ်အားထက်သန်နေရှာတဲ့မဟာဒုတ်ပါလား။စရင်ရေးမှသူရဲ့လွဲချော်မှုကြောင့်ယဟန်တော်ကိုဆွမ်းကဖို့လွဲချော်ရမယ်။မဟာဒုတ်ကိုဖျားရှင်ကိုယ်တိုင်ချီးမြှောက်ပေးမယ်။မဟာဒုတ်ရဲ့အဲ့ဒီအလူမှာသမီးကြီးအဖြစ်ဝင်ရောက်ဆောင်ရွက်ရရင်ပြင်တော်ပြီမေ။ဗကြမင်းလဲအဲ့ဒီလိုအကြံပေါ်ပြီးလူပြေစီစင်းသက်လာရာသူစင်းရဲ့တဦးသွေဖန်စင်းလျက်မဟာတို့ရဲ့အိမ်နီးချီးကပ်လာခဲ့လေတယ်။သူစင်းရဲ့အသွေနဲ့ဗကြမင်းကိုမြင်တော့မဟာဒုက္ခမေးလေတယ်။"အိုးအသင်မိတ်ဆွေအဖယ်ကိစ္စနဲ့ကျုပ်အိမ်သားမှာရက်တည်နေတယ်လေ။ပြင်ထန်ကအလုပ်လေးများရမလာလို့ပါကွယ်"အထူးသဖြင့်ကျောက်ကအချက်ပြုတ်ကျွမ်းကျင်သူပါအင်းဒီနေ့မှပဲယဟန်တပါးကိုစွမ်းဆက်ကပ်ဖို့ကျုပ်စီစဉ်နေပါတယ်မိတ်ဆွေဒါပေမဲ့ကျုပ်တို့သူဆင်းရဲ့လင်မယားဟာဟင်းကျွေးကောင်းကောင်းမချက်ဘူးလို့တင့်အကူကြီးလိုအပ်ပါတယ်သို့တော်လဲတင့်ကိုချက်ပြုတ်ခပေးစရာမရှိပါမိတ်ဆွေအိုးပင်ဟာအလူဒါနပြုတ်မဲ့သူပဲတင့်ရဲ့အလူဒါနမှာကျုပ်ပါဝင်ပြီးချက်ပြုတ်ပေးပါရသည်ကျုပ်ကိုချက်ပြုတ်ခပေးเสียမလိုပါဘူးဝေယဝက်စာကုလိုရရင်ကျေနပ်ပါပြီကောင်းပြီဒါဆိုတင်ချက်ပြုတ်ပေးပါတော့မိတ်ဆွေယဟန်တော်ကိုဟင်းချက်လက်ရကောင်းနဲ့စွမ်းဆက်ကလိုလှပါတယ်ဒီလိုနဲ့ကြားမင်းကစံစီစားလို့နဲ့ချက်ပြုတ်ပေးလိတယ်အသည်ချက်ရေးပြုတ်ရေးအတွက်စိတ်မပူပါနဲ့ယဟန်တော်ကိုသာတွားပင့်လိုက်ပါကောင်းပါပြီကျုပ်သွားပင့်ပါမယ်မဟာဒုတ်လည်းအိမ်ကနေထွက်ခဲ့တော့တယ်မဟာဒုတ်ငိုပွဲစင်ချင်းရဟန်းတော်နှစ်တောင်းကြွောက်တော်မူလာတဲ့အခါမှာတော့လူများဟာသူတို့ပေးထားတဲ့စည်ရင်တိုင်းရဟန်းတော်တို့ကိုသူတို့ရဲ့အိမ်စီပင့်ဆောင်သွားကြတော့တယ်ဒီလိုနဲ့
yahan do na taung da long pi saung ya na o jwa yauk ja ya su ya ma yahan do da ba ma ma shi do ji ha nei ban so yi jou jou pe mo yahan yo bya he eh jou sun sa ka phu yahan da ba sin yi pe ga le li bya ba ma le jou pe ya me yahan ho ho yahan yahan da ba le so ro a yin ma ji law phu so bi jou sa yin to ma tha lai phu bya โอ้บะโลลุไลดาเลนิพพานสอจี้เยลุเยไลดาบยาจุ๊ดโลเลมยามาเพยะหันตะบ้าโกซ้วนสักกะพุมะนะอซอยี้กระเดะจู้ซาไลยาดาบยาอะคูรอก้องญาดีเยล่ะจุ๊ดปิ่ส่องมุยะหันมะชี้ดอบูเตะลุเยจะบาบิบยาจุ๊ดมหาดุฮะงะม้วยมุซ้วนมะกะไนมุถิ่นบิซะยี้มะต้วยแกจะดามะหุล่ะจุ๊ดโลเลมยาชุยดีดีจะบิชาบูอัจฉะปยุฏฐาเลซ้วนสวนหินนี่เนี่ยยะหันตะบ้ากูมาสวนกัดขึ้นไม่ย่าတော့ပါล่ะกั่นซู้ไล่ตาเปียจุ๊มหาดุกั่นซู้ไล่ပါบีออกูมาดุกูมาดุมังโกบาเนี่ยเปียเต็นอองูนี่ดาเนี่ยลูรวยว้ายอုံล่ะบีว้ายอုံมาดิเปียว้ายอုံมาสิจุ๊ไม่แช่နိုင်มูไม่แช่နိုင်มูตะตะมาตะคาสวนกัดผู้อข่วยจုံกามาอะคูတော့ကျုပ်ပြူရမယ်အလူဒါနပြက်ရပြီပြက်ရပြီဗျာခက်တာပဲဗျာဟုတ်မှတော့ပြင်ဆောင်သွားပြီတဲ့သူတွေကလည်းသူတို့အိမ်ရောက်ပြီးဖြစ်တဲ့ယဟန်တော်ကိုပြန်ပွက်ွက်ပြုတ်မှာမဟုတ်ဘူးကျုပ်ရဲ့ဇနီးမယားကအစအဲ့ဒီလိုပြန်ပွက်ွက်ပြုတ်မှာမဟုတ်တော့ဘူးဗျအေးတခုတော့ရှိတယ်ကိုမတော့ရေဘာတော့ဗျာဘာများဒုက္ခထပ်ပေးအောင်လို့လဲနိဗ္ဗာန်စောကြီးရဲ့ဒုက္ခပေးမလို့မဟုတ်ပါဘူးဗျာခမရအတွက်ကုသိုလ်အကြီးကြီးပေးမလို့ပါဗျာဘယ်ဘယ်ဘလို့နေပဲဆိုကြီးလူတွေပြင့်ဆောင်မှုမြတ်စွာဘုရားရှင်ကြံသေးတယ်ဗျာဘယ်ဘလို့မြတ်စွာဘုရားရှင်ဟုတ်ဟုတ်လားဟုတ်တယ်လေမြတ်စွာဘုရားဟာအခုကြွရောက်တော်မူလာတဲ့ယဟန်တော်နှစ်ပေါင်းနဲ့အတူကြွရောက်မလာသေးဘူးမြတ်စွာဘုရားရှင်ဟာကနာကူဒီတိုက်မှာပဲသတင်းသုံးပုံမူနေတယ်ပြင်သွားပြီးပိတ်ဖက်ရင်ရနိုင်ရဲ့မဟာတို့ဟုတ်ပါမလားဗျာမြတ်စွာဘုရားရှင်ကိုဘယင်နဲ့မင်းကြီးမင်းသားတွေမူးမက်ကြီးတွေကနေတိုင်းစွန့်ကတ်တယ်လို့ကြားတာဗျဟုတ်ပါတယ်သူတို့တွေကမနေ့တိုင်းကနာကူဒီတိုက်အဟွားကစောင့်မျှော်လေးရှိကြပြီမြတ်စွာဘုရားဖွက်တော်မူလာတာနဲ့ဖယားရှင်ရဲ့သပိတ်တော်ကိုပူဆောင်ပြီးဖယားရှင်ကိုပင့်သွားကြတယ်။သင်လဲကာနာကူဒီတိုက်အဝကသွားဆောင်ပြီးဖယားရှင်ကိုပိတ်ဖိတ်ကြည့်ပေါ့ဖြစ်ပါမလားဗျာ။ကျုပ်ကမျက်နှာမွေးသူစင်းရဲပါ။ဒီမှာမဟာတို့ဖယားရှင်တို့မြည်သည်ဆင်းရဲသူကိုအမြင်သနာညာတာလေးရှိတယ်။သင်သွားပြီးပင့်ကြည့်ပါ။သင်မှာအတိတ်ဘဝကကိုယ်တို့ကံပါလာခဲ့ရင်တော့ဖယားရှင်ကိုပင့်လို့ရမှာပါကောင်းပါပြီနိဗ္ဗာန်စော်ကြီးရဲ့ကျုပ်အလူဒါနတိတ်ပြုတ်ခြင်းနေပါတယ်ဒါကြောင့်ကျုပ်ဖယားရှင်ကိုပင့်ကြည့်ပါမယ်အဲ့ဒီနောက်မဟာဒုက္ခဖယားရှင်သတင်း300ကျောင်းတော်စီလာခဲ့တော့တယ်ဖယားရှင်ရဲ့တပိတ်တော်ရခြင်းမဟာဒုက္ခကနာဂုရီတိုက်ကိုရောက်သွားချိန်မှာတော့ဘီမင်းကြီးနဲ့တကောင်ကမင်းကြီးမင်းသားတွေစစ်သူကြီးတတိတကြွေတွေဟာဒန္နာဂုရီတိုက်ဝတ်မှာဖျားရှင်ကြွတော်မူလာမှာကိုစောင့်မျှော်လျက်ရှိကြတယ်သူတို့တွေဟာမဟာထုတ်ကိုမြင်တွေ့လေတဲ့အခါအင်းမဟာထုတ်ပါလားသူလာတဲ့အခါတိုင်းလိုပဲအကြောင်းတော်ကစားကျင်းစားကြံတွေလာယူတာထင်ပါရဲ့ဟဲ့မဟာထုတ်ခုချိန်ဟာဖျားရှင်စွမ်းဖုံးပြီးတဲ့အချိန်မဟုတ်သေးဘူးချိန်ကမဟုတ်ဘာကြောင့်လာတာလဲကျွန်တော်မျိုးသိပါတယ်အရှင်ဘုရားရှင်ကိုဖူးမြော်ခြင်းလို့လာခဲ့ရခြင်းပါမဟာတို့ဟာပြောပြောဆိုဆိုကန္နာဂုရီတိုက်ရဲ့လေကားခုံမှာထိုင်လျက်ဘုရားရှင်ကိုစောင့်မျှော်နေတယ်ဘုရားရှင်ကန္နာဂုရီတိုက်အဝကနေထွက်တော်မူလာတာနဲ့မဟာတို့ဟာပြဝစ်စွာရှစ်ကိုးဥချပြီးရှောက်ထားတော်မူလေတယ်ဘုံတော်ကြီးလှစွာသောမြတ်စွာဘုရားဖျားတပိတော်မဟာဒုက္ခဆင်းရဲတဲ့ဒုက္ခရောက်သူဟာဟောဒီဘာယာနဒီပြီမှာရှိနိုင်မယ်မထင်ပါဘူးဖျား
ဒါပေမဲ့တပည့်တော်ရဲ့ချွေးနှဲစာနဲ့အလှူဒါနပြုဖို့ဆွန်းဟင်းတွေကိုစီမံချက်ပြုတ်ပြီးဖြစ်ပါတယ်အရှင်ဖုရားဖုရားတပည့်တော်ကိုတဏှာဂယုဏတတ်တော်အားဖြင့်ရှင်မြတ်ဖုရားကိုစွန်းဆက်ကပ်ခွင့်ပြုပါအရှင်မြတ်စွာဘုရားကတ္တပမြတ်စွာဘုရားရှင်ဟာမဟာတုတ်ကိုမဟာကရုဏာတော်နဲ့ကြည့်ရှုတော်မူလျက်မှတပည့်တော်ကိုပေးအပ်ချီးမြှင့်လေတယ်မဟာတုတ်ဟာရွှေဦးကြီးရလိုက်သလိုလွန်စွာဝမ်းမြောက်ဝမ်းသာဖြစ်လျက်ဘုရားရှင်ရဲ့တပည့်တော်ကိုယိုသေးစွာကမ်းလှည့်ယူလေတယ်အဲ့ဒီနောက်မြတ်စွာဘုရားရှင်ဟာကျောင်းတော်ကနေကြွမြန်းတော်မူရာမဟာတုတ်ဟာတပည့်တော်ကိုထမ်းလျက်ဘုရားရှင်ရဲ့နောက်ပါးကနေဝမ်းမြောက်ဝမ်းသာစွာလိုက်ပါခဲ့လေတော့တယ်ဘေးမင်းကြီးနဲ့တကောမင်းကြီးမင်းသားတွေစစ်သူကြီးတွေတထေးသူကြွယ်ကြီးတွေဟာမဟာတုတ်တပည့်တော်ရသွားတာကိုမယုံနိုင်တော့အောင်အံ့အားတင်သွားကြလေတယ်။အိုးမဟာတုတ်စွမ်းကပ်ဖို့ရာတင့်အတွက်မနိုင်ဝင်ထမ်းရသလိုတောင်းဝင်ကြီးလို့လာပါတယ်။တင်တောင်းသလောက်အသက်ပြာရွှေငွေတွေကျုပ်တို့ပေးပါမယ်။ဖျားရှင်ကိုကျုပ်တို့ပင့်ပြီးစွမ်းဆက်ကပ်ပါရစေ။တပည့်တော်ကိုကျုပ်တို့လက်ထဲအပ်ပါ။ဟိုးတပည့်တော်ကိုဘသူလက်ထဲမှမအပ်နိုင်ပါဘူးခင်ဗျာ။ဖျားရှင်ကိုစွမ်းဆက်ကပ်ခွင့်ကံထူးလုံးလို့ကျွန်တော်မျိုးရတာပါဘုရားရှင်ကိုကျွန်တော်မျိုးပဲစွန့်ဆက်ကပ်ပါမယ်ခင်ဗျာမဟာတုတ်တင်စင်းသားပါစင်းရဲလာတဲ့ဘဝကလွတ်အောင်တင်လို့သမျှအကြပြားတွေပေးပါမယ်တင်မချမ်းသာခြင်းမူလားအဲ့ဒီတပိတ်တော်ကတင်ကိုချမ်းသာအောင်လို့မပေးနိုင်ဘူးဒီတော့ကျုပ်တို့ပေးတဲ့အကြပြားရွှေငွေတွေကိုယူပြီးတပိတ်တော်ကိုပေးပါတော့ဘုရားရှင်ရဲ့တပိတ်တော်ကိုဘလို့ငွေအကြပြားတွေနဲ့မှမလဲနိုင်ပါဘူးအရှင်တို့ဘုရားရှင်ကိုကျွန်တော်မျိုးပဲစွန့်ဆက်ကလှူဒန်းပါရစေမဟာတုတ်ဟာယတိပြတ်ပြောပြတာနဲ့ဘုရားရှင်ရဲ့နောက်တော်ကလိုက်ပါသွားလျာအခြားသူတို့ဟာလက်လျှော့ခွက်ခွာသွားကြလေတော့တယ်အာယန္တိပြည့်ရှင်ဘယင်ကြီးကတော့အင်းမဟာတုတ်လိုဆင်းရဲသားကဘုရားရှင်ကိုဘလို့ဟင်းကောင်းတွင်နဲ့စွန့်ဆက်ကလှူနိုင်ပါလေသူဘုရားရှင်ကိုဟင်းညံ့ညာလူနဲ့ဆွမ်းကပ်ပြီးမှဖယားရှင်ကိုနန်းတော်စီပင့်ပြီးငါဆွမ်းကပ်ရမယ်အဲ့ဒီလိုတွေးရင်ဘယင်ကြီးဟာမဟာတုတ်ရဲ့နောက်ပါးကနေလိုက်ပါလာခဲ့လေတယ်